Hello everyone. Welcome to TK Traveling Blog. TK Traveling Blog မှာပြန်လဲကြိုဆိုလိုက်ပါတယ်။ကျွန်တော်အခုရောက်ရှိနေတဲ့ဟိုတယ်ကတော့ရန်ကုန်မြို့မြန်ကုန်မြို့နယ်ရွှေနှင်းစီလမ်းမဘော်မှာတည်ရှိတဲ့ Rosepalace ဟိုတယ်ပဲဖြစ်ပါတယ်။ဒီRosepalaceဟိုတယ်ကတော့အထက်က၈ထပ်ရှိပြီးတော့အခန်းအပေါင်း၃၀တခန်းရှိတဲ့ဟိုတယ်ပဲဖြစ်ပါတယ်။ရွန်တိုက်တရာတော့ဒီလက်စ်ရဲ့ junior suite ရဲ့ executive suite ရဲ့ royal suite ရဲ့ဆိုပြီးတော့ရွန်တိုက်က၄မျိုးရှိပါတယ်။ပြီးတော့ဒီမှာက spa ရှိမယ် meeting room တွေရှိတယ်အပေါ်မှာ rooftop bar ဒါကတော့ Rosepalace Hotel ရဲ့ lobby ပဲဖြစ်ပါတယ်။ဒီ lobby ကဝင်ကျင်းမှာက reception counter လေးရှိတယ်။ပြီးတော့ဒီဘက်မှာကအဲ့တယ်ခဏနားလို့ရအောင်ထိုင်ကုန်လေးတွေလည်းစီစဉ်ပေးထားတယ်။ပြီးတော့ဒီထိုင်ကုန်လေးအပေါ်မှာဒီအဲကန်းထဲမှာပြထားတဲ့ပကြီကားကတော့ plaster conic ပုံစံမျိုးနဲ့ပြထားတဲ့ရုပ်ကြွပကြီကားပုဂံရဲ့ဖျားတွေရဲ့ပုံစံအဲဒါညနေဘက်စီးစာရဲ့ပုံစံမျိုးကိုပုံဖော်ထားတဲ့ ရုပ်ကြွပကြီးကားတွေမှာချိန်ထားတဲ့အရန်လှလဲလှတယ်တက်လဲတက်ပယ်တယ်ပြီးတော့ကျွန်တော်တို့ဒီဘက်မှာကဧည့်သည်တွေနားဖို့အတွက်ကိုခုံနေရာတွေလည်းစီစဉ်ပေးထားတယ်ဒီဘက်ဒီမှာလည်းနေရာတွေရှိတယ်ပြီးတော့ဒီဘက်မှာက coffee counter လေးလည်းရှိပါတယ်ဒီ coffee counter နေပြီးတော့ကျွန်တော်တို့ဒီဘက်ကိုလာလို့ရှင်ဒီ reception counter ရဲ့ဒီဘက်အကျော်မှာတော့အပေါ်တက်မယ်လစ်တွေရှိမယ်ပြီးတော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါ ဖောင်တော်ဟိုဒီမှာဒါအင်းလေးဒီဖောင်တော်ဦးဖျားကိုတည်လာတဲ့ပုံစံပုံဖော်ထားတဲ့ဒါရုပ်ကြွပကြီးကားဒါလည်းအဲ့လိုပဲကျွန်တော်တို့ဒီပလတ်စတာကွန်နစ်ပုံစံမျိုးနဲ့ဆွဲထားတဲ့ပကြီးကားပုံစံအဲ့ဒါလေးကဒီမှာချိန်ထားတယ်အရန်လှလဲလှတယ်တက်လဲတက်ပယ်တယ်အဲ့ဒီတော့ကျွန်တော်တို့ဒီ rooftop မှာရှိတယ်မနက်breakfast buffet ကိုတွေ့ကြရအောင် Thank you.
Rosepalace Hotel ရဲ့ ၈ လွှာ မှာ ရှိ တယ် ဒီ buffet ခင်းထားတဲ့ ခန်းမ ပဲ ဖြစ် ပါတယ် ဒီ ခန်းမ ကတော့ Rosie Sky Bar ဆိုတဲ့ ခန်းမ ပဲ ဖြစ် ပါတယ် ဒီ ခန်းမ ကဒီ Rosepalace Hotel ရဲ့ ဒီ ၈ လွှာ မှာ ရှိ တဲ့ ခန်းမ ပဲ ဖြစ် ပါတယ် ဒီ ਆ ကြည့် လို့ ရှင် ဒီ မှာ လေဆိပ် ကို လည်း လေဆိပ် အဆောက် အဦ တွေ ကို လည်း ဒီ ကနေ လှမ်း မြင် ရ တယ် လေဆိပ် Yangon Lise ye di khaw mu law ko lo di ya hlan myin ya le pye lein atet sin ni lo le di ya ni myin ya view a le de ke mai de e di niya ga di hotel saut tha de niya ga ne ne kong myin bai ko yauk wa de poun san myo phit ni lo di niya a chi lo shin de ke ho ho ne myo de myo ye poun san myo ain le de ne ho ain atet sin le de poun san myo lan a nei myin ne taung kong le de ne so lo ne myo de myo ye poun san myo ko poun san paok ba de pi lo ကျွန်တော်တို့ဒီဘက်ဆိုရင်မြို့ထဲတောင်းတောင်းဘက်ကအထက်မြက်အဆောက်အဦးတွေကိုဒီဘက်ကလှမ်းကြည့်မြင်ရတယ်ဒီဘက်ကလည်းကြည့်ရတဲ့ view လည်းမိုက်တယ်ပြီးတော့ကျွန်တော်တို့ဒီဘက်ထဲမှာဆိုရင်ကျွန်တော်တို့ဆွဲတော်ကန်ကိုလည်းလှမ်းမြင်နေရတဲ့နေရာလေးရှိပါတယ်ကျွန်တော်တို့ဒီနေရာကနေပြီးတော့ဒီဆွဲတော်နဲ့ကန်ကို ကြည့်ပြီးတော့ဒီမှာဘရိတ်ဖတ်စားတဲ့ဖီလင်းရတယ်အရင်မိုက်တဲ့ဖီလင်းပဲဖြစ်ပါတယ်ပြီးအဲ့ဆိုကျွန်တော်တို့ဘရိတ်ဖတ်စ်ခင်းထားတာလေးတစ်ချက်တော့ကြည့်အောင်နော်ဟောဒါကတော့ဒီမှာလေးရှာသမင်းကျော်ဟောက်ဆွဲကျော်ဒီမှာခင်းထားတာဒါကအစိမ်းကျော်နဲ့ဒါက ငရုတ်ကောင်းတဲ့ကြက်သားနဲ့ချက်ထားတယ်နောက်ပြီးတော့ဒီမှာကြက်ဥရှိမယ်ပြီးလို့ရှင်တူဦးကျော်တာရှိတယ်ဒီဘက်ကဟောဒီဘက်ကကြာစံကြက်ဒီမှာတော့ကြာစံကြက်ကိုတရက်ကြွေတယ်အုန်းနှုတ်ခေါက်ဆွဲတရက်မွေးငါတရက်တူအလှဲကြတော့ဒီမှာပါမယ်ပြီးရင်ကျွန်တော်တို့ဒီဘက်မှာကပါမုတ်မီးကင်ရယ်ဒီမှာယူရီရှိမယ်ပြီးရင်ကော်ဖီရယ်တီးရယ်ပြီးတော့ကျွန်တော်တို့ဒီဘက်မှာကဂျူးစ်ရယ်ရေးရယ်အ
ျွန်တော်တို့ကျုပ်နဲ့အပေါ်ကဘာဟင်းနှစ်လေးရောမြေဒီနေ့ကနေ breakfast စားပြီးတော့ဆွဲတော်ပြန်နဲ့ကံကိုကြည့်ရတဲ့ feeling ရမ်းမိုက်တဲ့ feeling ပဲဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ root top bar ပေါ့နော်ရှစ်လွှာရဲ့ခေါင်းမိုးပေါ်မှာဖြစ်ပါတယ်။အခုကျွန်တော်နင်းထားတာကတော့မှန်များတွေပါဒီမှန်များတွေရဲ့မှန်များတွေရဲ့အပေါ်ကနေမြက်ခင်းအတုခင်းထားတဲ့နေရာလေးပဲဖြစ်ပါတယ်။ဒီကနေကြည့်ရတဲ့ view ကအရမ်းမိုက်တယ်။ကျွန်တော်အခုရက်နေရတော့ဒူးတွေတောင်နည်းနည်းတုတ်နေတယ်ဒါတော့ Rosepalace Hotel ရဲ့ခွနလောမှာရှိတဲ့အဲကျွန်တော်တို့ခန်းတွေကိုသွားมาဖြစ်ပါတယ်ဒီမှာ hotel အဲ့ lift ကနေထွက်လိုက်တာနဲ့ဒီမှာမြင်ရတဲ့မြင်ကွင်းက Tabenyu ပထိုးတော်ပုံစံမျိုးတည့်ထားတယ်မြောက်ကလာက JD အဖြူကိုလည်းမြင်ရတယ်ပထိုးတော်အဖြူကိုလည်းမြင်ရတယ်ပြီးတော့ဟိုဘက်မှာမဟာကျိန်သစ္စာဘုရားကိုလည်းဒီကလှမ်းပြီးမြင်ရတဲ့မြင်ကွင်းလေးပါဒီမြင်ကွင်းလေးကလည်းအရမ်းမိုက်တဲ့မြင်ကွင်းလေးပါပြီးတော့ကျွန်တော်တို့ဒီကဒီအခန်းကတော့ဒါ Deluxe အခန်းမှာဒီ Deluxe အခန်းကနှစ်ယောက်8ကဒင် double bed တစ်လုံးပါမယ်ပြီးရင်ကျွန်တော်တို့ဒီမှာအာက complimentary ပါတယ်ပြီးတော့ဒီအခန်းက non smoking အခန်းပြီးတော့ complimentary ပါမယ်ရခိုင်တိတာပါမယ်ဘီရိုပါမယ်ပြီးရင်ဒီမှာမှန်တင်ကုန်ပါတယ်ပြီးတော့ဒီ deluxe အခန်းရဲ့ square meter ကတော့195 square meter ရှိပါတယ်ပြီးတော့ဒီအခန်းကနေပြီးတော့
ลั่นมีจิ้นเมียได้เมียงเว้ยอ่ะซွဲรอพะย้าก็เลยดีอ่ะนี่ลั่นเมียอ่ะเป้ปี้ดิเบ้มาซွဲรอแก่นอ๋อเลยลั่นเมียได้คันลีไปဖြစ်ပါတယ်ပြီးတော့ဒီအခန်းမှာကဒီမှာဝရဏာလေးတစ်ခုပါတယ်ဝရဏာကိုကျွန်တော်ထွက်ကြည့်အောင်ဒီဝရဏာကနေကြည့်ရင်ကျွန်တော်ခုနကတော့ပြောခဲ့တဲ့ကျွန်တော်လစ်အရှိကနေမြင်ရတဲ့ကျွန်တော်တို့ဒီတပ်ပညုပထိုးတော်ယူလမ်းမြင်ရတယ်အဲဟိုးမှာပြပြလေးမှာဆိုမဟာကျ
ဒီစိတ်ပူးတော်နဲ့ဒီဘက်ကငှက်မနာတော့လို့ပါတော့ထီးတော်တွေကိုလှမ်းမြင်ရတဲ့မြင်ဝင်လေးအရမ်းမိုက်တယ်ပြီးတော့ဒီအကျင့်လေကျွန်တော်ပြောတဲ့ရန်ကုန်၄စိတ်ကိုလည်းဒီကနေ့လှမ်းမြင်နေရတဲ့မြင်ဝင်လေးပဲအဲ့တော့ကျွန်တော်တို့ထဲထဲမှာရှိတဲ့တွိုင်းလက်နဲ့အဲရေချိုးကန်လေးကိုတော့ကြည့်အောင်နော်ဒါကကွန်ပလီမန်ထရီလေးတွေကကျွန်တော်ခုနကပြောတဲ့ကွန်ပလီမန်ထရီလေးတွေအချင်းတို့အားလုံ
ဒီမှာကြတော့ဒီလက်စ်မှာကြတော့ဟိုဘက်ဒက်တော့မပါဘူးဒီမှာရှာဝါရှာဝါကန်နေလုပ်ပေးထားတယ်ဒီမှာတွိုင်းလဲဒီမှာပေးစင်ပေးစင်ကလည်းလောကကျွေးစလုံးလေးကတကယ်ချစ်စရာလေးကျွန်တော်တေချာတက်တက်ရဲ့လေးလုပ်ပေးထားတယ်လောကလက်စ်ရီအေးပုံစံဟိုနောက်ထပ်တဲ့ဒီပေးစင်လေးပုံစံမျိုးလုပ်ပေးထားတယ်နေရာလေးပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့အဲအေးစိတ်တဲ့ဆွိတ်ကိုတွားကြည့်အောင်နော် ရှောက်လန်းဖော်ရီဒါရှောက်လန်းလေးဖြစ်ပါတယ်အခုကျွန်တော်သွားမယ့်အခန်းကတော့ရုစ်ပဲလီဟိုတယ်အေဇက်ဂရစ်ဆွိတ်အခန်းလေးကိုသွားမှာဖြစ်ပါတယ်ဒီအေဇက်ဂရစ်ဆွိတ်အခန်းလေးကအဲဒီမှာခန်းကဝင်ဝင်လာခြင်းမှာဒေဗစ်ဘက်ဂရင်တစ်လုံးပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီဘက်မှာအေဇက်ဂရစ်ဆွိတ်အခန်းဖြစ်တဲ့အတွက်ကြောင့်ဒီမှာအဲကန်လေးတစ်ခန်းပါတယ်ဒီမှာအဲကန်အဲကန်ကလ
ပြီးရင်ဒီမှာကအဲဒီမှာကွန်ပလီမန်တရီလေးတွေထည့်ပေးထားတယ်ပြီးရေခဲတစ်တာဒီဘက်မှာဘီလိုဒီမှာမှတ်တင်ကုန်လေးပါပြီးတော့ဒီအိဆဲကလေးဆွေအခန်းကသူ့ဒီနေရာနေကြည့်ရတဲ့ဘီယူကအာကျွန်တော်တို့ဒီခေါနလွာဖြစ်တဲ့အတွက်ကြောင့်ဟိုကြည့်ရတဲ့ဘီယူကအရန်မိုက်တယ်ပြီးရင်ဒီကနေတော့လှမ်းကြည့်လိုက်လို့ရှိရင်လေဒီကျွန်တော်တို့ရန်ကုန်လေးဆဲကခေါမိုးတွေပါတယ်တော့ဒီကလှမ်းမြင်ရတယ
ก็ไปป่าเลยจังหวะที่แบบมาก็ดีเนี่ยเลยอ่ะเราวันนั้นอะไรวันนั้นเอาทั้งหมดส่วนยานี่ทั้งหลายเนี่ยเลยไปพิมพ์เลยดีเนี่ยเลยอ่ะส่วนเช่นแต่มันเนี่ยส่วนยาดิวเอเนี่ยลีกองลีแต่เลยยาพี่รู้ดีเอเช่มาก็แทบไม่ได้ดีไม่ใช่เลยด้วยจ้ะ จี้อะไรมีเงี้ยอะไรจันทร์รู้เส้นเส้นสูสูเนี่ยโตเลยทุกมีเนี่ยตัวมีเงี้ยมีอยู่เลยโอ้จันทร์รู้หน้าก็เบลเกอร์ยังคงลิซี่เก้ข้อมูลเราคุณแม่เนี่ยเนี่ยสุดเลยที่มาไอ้หน้ามีเงี้ยเราเป็นลิซี่เนี่ยเส้นสูสูเนี่ยที่แบบกูจี้อะไรดูเช่นจันทร์รู้ดาวน์ดาวน์แบบกูมีอะไรที่มาถ้ามีสาวอุ้ยไปเรียนในแหล่งมีเงี้ยอะไรมีเงี้ยมีอยู่เลยที่นี่อะไรยังไม่ได้ส่งเงินไปดีนี่เลยไปดีนี่ไปดีสูสูเช่นตัวเราไม่ ดีเนี่ยในซองเราสั่งเสร็จจีได้ไหมเราไม่เมตเนี่ยเรียกพี่ป่าเลยพี่รอจะนอนรู้ไอ้ดีอันนี้พี่รอดีด้าเอกันเอกันนี่พี่รอเปลี่ยนทั้งหมดส่วนนี้เจ้าดีมากมาตัวนี้แหละยี่ชูกันเนี่ยตัวนี้แหละกาเลยที่มาเปิดเด็ดเปิดเด็ดก็ล้วงว่าเออเราโปรเลยดีไซน์เปิดเด็ดมีอยู่ในที่มา เทปีทาร์เลยพี่เอามาตัวนี้เลยป่ะไหมมาพิเศษพิเศษเลยอะไรแล้วว่าเออเราส่งพวกโมเดิร์นดีไซน์นี่เนี่ยลูกทาร์เลยพิเศษปกป้องในมิวเลอร์ที่มาทาร์พิทาร์เลยพี่ป่ะเลยทาร์ก็รอเปิดเจ็ดเปิดเจ็ดแค่ปกป้องเลยอะคือจันทร์รู้เย็นมีเนี่ยเลยปกป้องมาหัวเป็นเนี่ยแต่แค่หูจะลงปกป้องในมิวเลอร์ลูกพิทาร์ยังไม่ได้ที่มาชาวว่ากันเลยสิเลยไอ้ดอกจันทร์รู้น่าจะแข็งตัวเจียวเนาะ
General Executive Suite Kanli Biro, General Nokta Jimaga, Junior Suite Kanli Pipare. The Junior Suite Kanga Tibema Solution Executive Suite Head of Puja the Lupia Dore, Humaga Egg and Parade. Dimaro Egg and Mapau, Dimata, Dima Debe Bet Bame, Illusion, Tibema, Dima Pony Long Bame, being General Tibema Dine. ตอยเลทเนี่ยยีชูกันก็จ้ะรอဒီမှာဒီตอยเลทมาจ้ะรอเบดเดดปาပါพี่ပြီးတော့ဒီตอยเลทยีชูกันเนี่ยมาเบดเดดปาမယ်ဒီမှာเบซင်းปาမယ်ပြီးဒီမှာตอยเลทเบดเดดတို့เบซင်းတို့ก็တော့ဒီနောက်ဆုံးပေါ့ဒီဇိုင်းလေးနဲ့လုပ်ထားတယ်အားဖြစ်တယ်ပြီးဒီမှာရှာဝါပါမယ်ပြီးရင်ကျွန်တော်တို့ကဝရန္နာလဲပါတယ်ဒီဘက်အခန်းကဝရန္နာဘက်ကိုထွက်လို့ရတယ်အခန်းလေးဖြစ်တဲ့အတွက်ကြောင့်ယူရလဲလုံးဝဟိုကျ
Oh, di sini tuan nali masa lu sih, cuma complimentary lady thale di sini sih me, cuma jinui ur pangkat di ibu kong teh bi thale, pi cuma jika di dapat me, pi di mana biru le mana le, six bau le pare, pi di mana wet di me Stanley di kuat tetap teh bi thale, pi di mana mending apa, pi agan ni mana TV pare, di kah le lu le di mesiao tu ni ane tu tak bi thale kah ni apa pare, air lo cenderu raya sweet kah ni apa jiao no. Taro Rosepalace Hotel Royal Suite kan lebih apa barai? Di kan taro square meter aga lihat square meter sih itu jauh. Di kan jadu kan pih de. Di mana agan pame? Pih di mana? Jadu wine lo julai. Ia si cello lu yang mini balik khusi dengan betarai. Pih cina lo di kan ni wine lain dah ni. Di mana yang awak kering? Tepe-tepe kinsai kering pame. Pilusi mana yang apa? Di mana yang ni ada cina suero ni di Sorokan oleh lain ni ada minyak di sini. Pih di mana biru? Wetere biru paham eh? Sis paham le paham. Di biru le mah? Jangan lo biru tuan lagu tu cia. Tuan le teh maga di mana? Minat itu business ku paham eh? Di mana tuan le paham eh? Pih di mana bedet? Di kan ni tu jaja tu kuari bedet teh mah jaku si teh bihar eh? Atau di kan ni tu jaja tu kuai pih bal eh? Biru di maga. Cenaru neyau Thai, ciri yang mesti digongli ni dia ni biro TV biro di movie biro Thai ciri yang di mana season berita egan ni lepare, ada jauh di kan ya lo, ama biasa yang mesti yang lo fasal di di kong biro teh berita kan ni lepare, ada lo cenaru outer masih le tercah service itu terjah, no. Tangaroh Rosepalace Hotel meeting room apa le? Di meeting room aro luar, alam siapa lah meeting lalu yang ni? Tapi lu lumayan le solusinya. Di mana hotel di channel lu buffet, private buffet sahre lounge tu, channel lu di mana meeting kan boleh ni, biar ni, biar ni service kau le lebih baik. Airo channel lu nauteh tani apa de? Spa kan untuk jauh, no? Jangan lupa dua malam, spa ni apa yang baru? Di spa, jangan lupa ground floor ye, outer underground ni masih ada spa apa yang baru? Spa ni nama baru, Rosita spa soviyo, nama betah le. Di spa marga, time masih ada, pilusin, wine masih ada, have ball treatment ada, pilusin, food masih ada, abis fish treatment mah, lo. Lobi le sabi siya wale, ayo cina lu separe untuk cila atau cia, no?
di outer mah basement mah aga spa sih itu aja. Di lift kalle, di outi senu yar lift tu mah terkalah sih deh. Deh, nama mu le cenderu lobby ni sen mu dati gan ni sen apa yar deh. Airo cenderu teri utac jauh. Taro spa ye reception kau dah liba. Biro di mah ederi nama ni alih le sih deh. Biro cenderu di ni alih aro. Fuma seslo deh ni alih ba. Di mana fuma seslo lu ya? Biro cenderu kene marga. Di bawah kene ni marga. Tradition ni masa tu aku. Di mana? Naya kene ni bono. Kepe kene ni. Limian ni awe pipi. Tmizan ni awe pipi. Di mana? Naya lu ya kene si deh. Biro di marga. Tengah jin ini. Osublai lah biro. Naya cene solution ni. Di mana? Tonya kene si deh. Di ni kan liar lo, dah tonyo ni dek kan ni alih web pih barai. Di tonyo ni dek kan ni aga, kau tengah jin ini, apa yang lagi dah alih web pih, mida hasil ini, lahan ini dah pih. Di tonyo kan liar sendiri le, dekai lo liau sule, iswabat nautaku yang tobi le service le di malu pih barai. Cenaru di naut ni aga lo, cenaru di mana, kabel ni ne, naya uta kahre, ne lu ya me kan li le sih. Di kan so naya uta biaya ne lahan ne lu ya le kan li web pih barai. Di mana เป็นเส้นทางเลยเป็นเส้นเนี้ยแต่ตอนนี้ตอนนั้นเส้นเนี้ยมาคงลายเรลเลสลงไปอย่างแค่นี้แบบพี่บ่าเลยถ้าเกิดเราจะรู้ว่าเทมาชีเลยสปาแค่นี้แบบพี่บ่าเลยที่สปาแค่นี้อ่ะที่มาก็ไว้มาเซ็ตแค่นี้พี่เราที่มาเช่าแล้วจะเช่ามาเลยที่ไม่ใช่ยาวสักเลยพูดไม่ได้แน่เลยสปาแน่เลยนะมวยพี่เราดิยันดูฟรีสปีซี่แน่เลยบ่าพี่เราที่มาถ้าโซลูชันเลยไว้มาเซ็ตแค่ที่มาเลยแต่แค่ชีเลยพี่เราจะรู้ว่าเป็นมาเลยแต่แค่ชีเลยจะ
င်းသက်တော်ရေချိုးခန်းအောင်ဒီမှာတစ်ခါတည်းပါပြီးသားပဲเนาะပြီးရင်ကျွန်တော်ဒီဘက်မှာအခန်းဒီမှာလည်းတစ်ခန်းရှိပါတယ်ဒီမှာလည်းတစ်ခန်းရှိတယ်အဲ့တော့ကျွန်တော်တို့နောက်တနေရာဆက်သွားအောင်เนาะဒါကတော့ Rosepalace Hotel ရှစ်လွှာမှာရှိတယ် Sky Bar လေးပဲဖြစ်ပါတယ်ဒီ Sky Bar မှာတော့မနေ့ကျလို့ရှိရင် Breakfast Buffet ကိုဒီမှာခင်ပေးတယ်ညဘက်ကျလို့ရှိလို့ရှိရင်လည်းဒီ Bar မှာ Time Chill လုပ်ပြီးတောက်လို့ရတယ်နေရာလေးပဲဖြစ်ပါတယ်ဒီ Bar ထဲမှာဒီ Bar ထဲကနေပြီးတော့အပြင်ကိုကြည့်ပြီးတော့အဲဘီယာတောက်ရတဲ့ feeling နဲ့အရင်မိုက်တယ်အဲ့ဒီတော့ကျွန်တော်ထည့်ရတော့ကြည့်အောင်နော်ဒါကတော့ Rosepalace Hotel ရဲ့ Sky Bar ပဲဖြစ်ပါတယ်lighting အလည်းလုံးဝအမိုက်စား lighting နဲ့ပြီးတော့ဒီမှာဒီကြည့်ရတဲ့ view ကညနေနေဝင်တဲ့အချိန်ဆိုအရန်မိုက်တယ် sunset ကိုဒီကနေမြင်ရတဲ့မြင်ကွင်းမျိုးဖြစ်တယ်ပြီးတော့ဒီမှာအာသူ့ရဲ့ဒီပတ်ချလဲဆိုလို့ရှိရင်ကျွန်တော်တို့180 view ပေါ့နော်ဒီဘက်ကိုကြည့်ရင်လေဆိပ်ဘက်ကိုမြင်ရမယ်ဒီဘက်ဆိုလို့ရှိရင်လည်း downtown ဒီဘက်ဆိုလို့ရှိရင်လည်း downtown ဘက်ကိုမြင်ရမယ်ပြီးရင်ကျွန်တော်တို့ဒီဘက်မှာဆိုလို့ရှိရင်ငါးကန်ဆွဲတော်ရဲ့ငါးကန်ကိုလည်းဒီကထိုင်မြင်ရတဲ့နေရာလေးပဲဖြစ်ပါတယ်။ဒီကနေပြီးတော့ကြည့်လို့ရတယ်။ဒီမှာဖះညဘက်ကိုဆွဲတော်ဖះဒီကကြည့်ဉာဏ်သက်ပဲ။ဒီနေရာလေးကတကယ်ကိုချေးလှုပ်လို့ကောင်းဆုံးနေရာလေးပဲဖြစ်တယ်။မိသားစုနဲ့ပဲဖြစ်ဖြစ်တကယ်ချင်းနဲ့နေရာပဲဖြစ်ဖြစ်ဒီမှာလာပြီးအေးအေးဆေးဆေးနားရပိုင်းနဲ့ relax လုပ်လို့ကောင်းတဲ့နေရာလေးပဲဖြစ်ပါတယ်။ပြီးတော့နောက်တစ်ခုကဒီဟိုမှာကအဲဒီဘားမှာကနောက်တစ်ခုကဒီ projector ဒီ projector နဲ့ကာရာโอเกဆိုလို့ရတဲ့ service လည်းဒီမှာရှိတယ်။အဲဒီတော့ကာရာโอเกဆိုမိသားစုနေတငယ်ချင်းတွေကာရာโอเกဒီမှာလာဆိုပြီးအေးအေးဆေးဆေး relax လုပ်ချင်လည်းရတယ်။အေးအေးဆေးဆေးလာတောက်ချင်လည်းရတယ်။အရန်မိုက်တဲ့ view နဲ့နေရာလေးပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့ Rosepalace Hotel Blog လေးကတော့ဒီမှာပဲပြီးဆုံးပါပြီ။အဲဒီတော့ကျွန်တော်တို့နောက် Blog တွေမှာဆက်လက်ဆုံတွေ့ကြမှာနော်။